ီအခမ်းအနားလေးရတော့ကျွန်တော်မင်းဒီမာ TV နဲ့မင်းဒီဘူးပြည်နယ်ဆိုရတော့ပူပေါင်းပြီးကျင်းပါတယ်ဒီအိန္ဒိယရှေ့မြောက်ပြည်နယ်ကကြီးလက်ဂီတပညာရှင်တွေကိုဖိတ်ခေါ်ပြီးတော့ဖြောပြတင်ဆက်တဲ့ပွဲလေးပဲဖြစ်ပါတယ်ဒီကနေ့ခမ်းအနားကိုကျွန်တော်မင်းဒီမာကမင်းဒီဘူးဆိုရနဲ့ပူပေါင်းပြီးပြုလုပ်ခဲ့တဲ့ရည်ရွယ်ချက်ကတော့ဒီအိန္ဒိယရှေ့မြောက်ဒေသမှာရှိတဲ့ဒေသကဒီကြီးလက်ဂီတပညာရှင်တွေရဲ့သူတို့ရဲ့ဂီတအကြောင်းအရာတွေကိုကျွန်တော်တို့မြန်မာပြည်သူပြည်သားတွေသိရှိသိဖို့အတွက်ရည်ရွယ်ပြီးတော့မှကျင်းပပြုလုပ်တဲ့ပွဲလေးဖြစ်ပါတယ်ဒီကနေ့ခန္ဓာကိုတော့ကျွန်တော်တို့ဒီမီဇီမာ TV ရဲ့မဏိဘူးအစိုးရရဲ့ယဉ်ကျေးမှုနဲ့လူပညာဌာနရဲ့ပြီးရင်မဏိဘူးအစိုးရရဲ့ခီးသွားဌာနရဲ့ပြီးရင်မဏိဘူးအစိုးရရဲ့သတင်းနဲ့အချက်အလက်ပြန်ကြားရေးဌာနရဲ့ပြီးရင် Hero Foundation ရဲ့ပူးပေါင်းပြီးတော့ဒီကနေ့ခန္ဓာလေးကိုကျင်းပပြုလုပ်တာပဲဖြစ်ပါတယ် Respected Chief Guest Shri Ajendra Kumar Singh Honorable Minister Art and Culture Government of Manipur ဒီမှာပြုလုပ်တဲ့ဒီဂီတပွဲတော်လေးကကျွန်တော်တို့ဒီမဏိပူစုရနဲ့ကျွန်တော်တို့မင်းစီမှာပူပေါင်းပြီးတော့ဒီအိန္ဒိယရှေ့မြောက်ဒေသမှာရှိတဲ့အကောင်းဆုံးအတော်ဆုံးကြီးလက်ဂီတပညာရှင်တွေကိုဖိတ်ခေါ်ပြီးတော့ကျွန်တော်တို့တွေကသူတို့ရဲ့ဂီတအကြောင်းအရာတွေကိုလေ့လာရိုက်ကူးတင်ဆက်ခွင့်လည်းရတယ်အခုလိုမျိုးတ िश ုခံစားခွင့်ရတယ်ကျွန်တော်တို့မင်းစီမှာနေတဲ့အတူပဲကိုယ်ယူပါတယ်ခင်ဗျာ This idea of producing and broadcasting Northeast pop music program and they introduced me with Guru Rabban.So I would like to thank as well, even though they were not here. And I hope you will enjoy and our friendship will grow and our understanding of each other will grow as we promote music, food, culture together. Thank you very much.Ladies and gentlemen, presenting you Manipur Saita Isai.
Lord, leave us here.